မင်္ဂလာပါရှင်ကစ်ချင်းအိမ်လွမ်းပြေမှာကြိုဆိုပါရရှင်အမေဒီနေ့ချက်ပြမှာကတော့ကျက်စီတမျိုးလေးဖြစ်ပါတယ်ဒါလေးကတော့ချက်သား500 gram ပါဒါလူ5ယောက်စားပေါ့နော် LED ချက်သားလေးကိုအရသာနေပြီးတော့ပြုတ်ပါမယ်ရလာတဲ့ချက်ပြုတ်ရည်နဲ့အမေကျက်စီတမျိုးချက်ပြမှာဖြစ်ပါတယ်အဲအမေအရသာနေမယ်နော်ချက်သားမုတ်လေးကလဖေးဆိုနဲ့တစောစားထည့်မယ်နောက်တခြားလေးလည်းလဖေးဆိုတစောစားထည့်မယ်စာလေးကိုလည်းလက်ဖြေကစောင်းစားထည့်ပါမယ်ဆရာတော်စိတ်ဝင်အောင်လို့အားရပါရမယ်ရမယ်နော်စပါးလေးကိုလည်းလည်းဆုပ်ဆုပ်ပြီးတော့ရတာဝင်အောင်နည်းနည်းနည်းပြီးရင်ဒီပေါက်ပြစ်ပါမယ်စပါးလေးပြုတ်နေပါလေးပြေခဲ့ခါမှာနည်းနည်းလေးအမြစ်ကိုတုံးနေထက်နေအလားကကျက်စီတည်းရဲ့အသက်ပါပဲနည်းနည်းလေးမြေကိုထည့်လိုက်တော့အကျက်ပြည့်လေးရဲ့အကျောင်းမျိုးပါပါကျင်းလေးကိုဒီလိုပပလေးလေးပြီးထားမယ်ဆိုတော့ဒါတက်ဆက်လာပေါ့နော်ဒါကလည်းငါးရလောက်အထည့်ပါလေนี่เนี่ยเสร็จเป็ดเอออันนี้จะป้าปลุกท่าได้เฉยมาไอ้อฉินนี้โหเผาะมาเนฉินนี้โหเผาะหมดตัวกูดาญุติอันนี้ญุติอันนี้อ่ะคอนแทคเนาะคอนแทคจะตนอยู่กางาหมอสุยาบาเลยจะตนอยู่งาหมอนั่นแหละเนี่ยก็ครับအလာကိုအလူးချိတ်လိုက်မယ်ဒါထောင်းလေးရပါတယ်ချိတ်လေးရပါတယ်အဲ့ဒီအချင်းလေးဖြောင်းမယ်နော်ဝင်ရပုံလိုပါဘူးဒီနေ့ရပါပြီဆက်ချိတ်ထားရဲ့မေယူပြီးနဲ့ပတ်တော်ဒီလေးပါကြာတော့ဆက်ပေးပါမယ်ဆက်ပေးတော့နော်ခဏကခွန်လောက်တော့ဆက်ပါမယ်တဲ့ရာရီအစီအစဉ်ကအဲရာရီအစီအစဉ်နဲ့ဆက်ဆက်ပါမယ်။နောက်တစ်ခုကတော့ဒီအချင်းကြီးလေးရဲ့အသက်ကတော့ချက်ပြုတ်လေးပါ။ဒီထဲကိုချက်ပြုတ်ကြီးလေးထည့်မှဒီအချင်းကြီးကပြည့်ပြည့်စုံသွားမှာပါ။ချက်ပြုတ်လေးလေးထည့်ပါမယ်။ဒီလိုနဲ့ဆက်ဆက်ပါမယ်။အဲချက်စီလေးနဲ့အကြမ်းကိုလိုက်ဖက်တဲ့အချင်းကြီးကတော့ပါပြီ။စပါးလေးရနေနေဆက်ကြည့်တော့ဘူးပြန်လာတယ်စပါးလေးကိုဆက်ပါမယ်စပါးလေးကိုဆက်ရပါမယ်ဒီကြီးလေးအားလေးကိုဆက်ပြရအောင်အမတ်တူရအစီပုံလေးကိုအားလေးကိုတင်းပြီး
ျက်စီတမင်စားချက်ပါမယ်ဒါကကြက်ပြုတ်ရည်ပါအဲ့ဒီဒါကတော့ထမင်းပေါင်းဝဲမှာထည့်ထားတာကတော့လေဟိုဟာစံချိန်ခွက်နဲ့၃ခွက်ပေါ့နော်စံချိန်ခွက်နဲ့၃ခွက်ဆိုလို့ရှိရင်ဒီကြက်ပြုတ်ရည်ကိုအဲ့ဒီရည်နံပါတ်6အထိအဲ့ဒီထည့်မယ်အမှတ်6ကြက်ပြုတ်ရည်ထည့်မယ်ဒါဒါလေးကနှမ်းစီမွေးလေးပါကန်းစီမွေးလေးနှစ်စွန်းထည့်မယ်ချင်းလေးထည့်ပါမယ်ချင်းလေးကမာပြားတော့ပေါ့နော်ထည့်ပါမယ်နည်းနည်းအမြင့်ပုံးပြင်ထည့်ပါမယ်ဒါကကြက်သားမုတ်ပါကြက်သားမုတ်ကရဖက်စားစွန်းနဲ့ပစွန်းစားထည့်မယ်ကြက်သားပါကြက်သားကရဖက်စားစွန်းနဲ့နှစ်စွန်းစားထည့်ပါစားကရဖက်စားစွန်းနဲ့ပစွန်းစားထည့်ပါကြပါလိไอ้ดิดีเคยเนี่ยสั่งท่าละ10นาทีละสั่งไปแล้วค่ะเนาะพอจอดีเนี่ยปิ้นไปแล้วก็แล้วก็เอาเนื้อโอ้สั่งท่าไปเลยสั่งท่าไปพี่แล้วดิจัดตาโอ้ไอ้อาหารตาเปลี่ยนพี่แล้วแท้ปกติก็เราดิจัดตาเปลี่ยนเนี่ยเลยแจ๊สซิเดมิงโอ้ซ่าจ้ะแต่แม้ดิจัดตาเปลี่ยนมาก็อันนี้ก็จัดตาเปลี่ยนอยู่อยู่ไล่ได้ค่ะจ้ะแล้วดิจัดตาเนี่ยอาหารตาตลอดนี้ก็เปาะตัวเลยเนาะดิอันนี้ก็แท้โอ้อาหารตานี้เปลี่ยนพี่แล้วปุ๊บဒီကခရီးစီပါခရီးစီကအုံးစုံးထည့်ပါမယ်ခရီးစီအုံးစုံးသပင်းနဲ့ဓာတ်ရည်အကြီးပါပင်းနဲ့ဓာတ်ရည်အကြီးပါလက်စွမ်းစွမ်းပါအေးတခြားထည့်ပါမယ်တခြားကအုံးစုံး
အမေလေးညာပါရတယ်စီကနာပါဒီစီကနာအခုလေဒီလိုအရာပါရှိတဲ့အစားအသောက်လေးတွေကိုဖန်ပြီးပေးအောင်ပါလို့ kitchen အိမ်လမ်းကြီးလေးကိုစောင့်မျှော်အားပေးကြဖို့ပြောကြားရင်းနဲ့နှုတ်ခွန်းဆက်ပါပါလေရှင်ကျေးဇူးတင်ပါတယ်ရှင်